MITDC Yangon Online University YouTube channel and Chusu Ware, you know, the name now will be made in Adobe after first CC in the town of the city, my Tony Oblo below Lomeless Redding in the way people are. A young zone general, YouTube channel, subscribe, my lower devils and subscribe, look up people down so water. MITDC Yangon Online University YouTube channel and it and Sapi and Edding in the Rio. I'm here maybe a little like in this window. Since I'm a bit lila genus, you know, the notification pele ole, nebegeba, like and share a little bit, that's when original rear, thinking that we are, thinking we are, you choose an it, or notification pele or Yaldoma people. Get us when the MITDC Yangon Online University, mad. Then pay it. I think that we are original MITDC Yangon. Computer then young thinking that you then pay that way people. Get us an original and do Adobe after Fatima. John Namuna looked at the Namuna looked at the video. Pono Karaoke Saturn Tony Wachiba. ဒီကာလာနဲ့အထက်တူချားမှာပေါ့နော်အသံနဲ့ကာလာနဲ့အထက်တူချားမယ်ပြီးရင်နောက်ထပ်နောက်ထပ်ပြီးရင်နောက်ထပ်တချောင်းပေါ့နော်ဒီမှာစာတန်းတချောင်းလာပြီအရှိတိတ်ပဲဖွင့်စုံနေခြင်းအပြုံးပန်းတော့ပေါ့နော်အဲ့လိုမျိုးပေါ့နော်ကဲဒါဆိုရင်ပလေးကြီးပါနေခြင်းပြုံးပန်းတော့ဖူးပွင့်မလားအရှိနှုတ်ပြဆိုတာကျွန်တော်တို့တွေဒီနောက်ထပ်စာကြောင်းတချောင်းဖြစ်ပါတယ် နောက်ထပ်စာကြောင်းတစ်ကြောင်းကိုကျွန်တော်တို့ဟာဗာလုံးမလဲဆိုတော့ဟိုပါပေါ့နော်နောက်ထပ်စာကြောင်းတစ်ကြောင်းကိုအစာထိုးရမှာပေါ့နော်အစာထိုးဖို့အတွက်ကျွန်တော်ကဒီမှာဖူးပွင့်ရှေ့အထိပ်ပဲဖွင့်စောဒီနေရာမှာဆိုရင်အရှိအနေချင်းအပြုံးပန်းတော့ဖူးပွင့်မလားရှေ့နှုတ်ပြအဲ့ဒီဖူးပွင့်မလားအရှိနှုတ်ပြဆိုတော့ဒီစာသားလေးကို ရိုက်ထားပေးရမှာဖြစ်ပါတယ်အဲပြီးမှကျွန်တော်တို့ကဒီနေရာမှာမိမိတို့ဒီအစာထိုးခြင်းတဲ့ဟာလေးကိုကျွန်တော်တို့ကထိုးလို့ရမှာဖြစ်ပါတယ်ကြည့်တာဆိုရင်တော့ဒီနေရာမှာ2ပေါ့နော်2ကိုသူ့ကဒါပဲကလေးနှိပ်ပြီးတော့ control V ချလိုက်လို့ရပါတယ်အဲ့ဒါကကျွန်တော်တို့ရဲ့ဒီနေရာမှာကြည့်တဲ့အခါမှာကြပြရစီကရှစ်ဆုံးဖတ်ဖို့အဲအဲ့လိုမျိုးပေါ့နော်ကြပြရစီကရှစ်ဆုံးဖတ်ဖို့နှလုံးသားစီကစကလ
ရင် control d control d နဲ့ပေါ်မယ် ပြီးရင်တော့ ကျွန်တော်တို့က အဲ့ဒါကို အပေါ်တင်မယ်ဆိုတော့ control ရယ် lay down ခွင့် ပေးရယ် ပေါ့နော် ပြီးရင် မိမိတို့ထားလို့တဲ့နေရာမှာထားပေးလို့ရပါတယ် ဒီနေရာလေးမှာဆိုရင် ပေါ့နော် ဒီနေရာလေးမှာဆိုရင် ကျွန်တော်တို့က keyboard ပေါ်က lay down ခွင့် စောက်ကို နှိပ်လိုက်တာ ਨੇ ဒီကရတော့ဖြစ်ပါတယ် ကျန်တာရှင်အဲ့နေရာမှာကျွန်တော်ကဒီနေရာမှာပေါ့နော်ဒီစာသားပေါ့နော်လေးချောင်းမြောက်ဖူးပွင့်မလားအရှင်းနှုတ်ဖျားကိုကျွန်တော်တို့ကမလို့ရှင်နေဆိုတော့သူကအစားထိုးရှင်နေဆိုရင်မလို့မလဲဆိုတော့ဒီဒါပဲကလေးနှိပ်မယ် ကြာရစီကအချစ်ဆုံးတဲ့ပုံအစီအစဉ်ကစားတဲ့အချစ်တိတ်ပဲဖွင့်ဆိုဆိုတဲ့ဒီစာရောင်းလေးပေါ့နော်အဲ့ဒီစာရောင်းလေးကအရှိကိုနင်းလေးကြိုပြီးတော့ရောက်နေရမှာဖြစ်ပါတယ်အဲ့ခါမှာကျွန်တော်တို့ဒီဖက်ကစာတန်းတစ်ချောင်းပြီးသွားလို့ရှိရင်နောက်ထပ်စာရင်းစာတန်းတစ်ချောင်းကဒီလိုမျိုးဝင်လာမှာပေါ့နော်အဲဒီလိုမျိုးဝင်လာမယ်
ဝင်လာရေးမှအမှသူစာသားအလိုက်ကိုကျွန်တော်တို့ကာလာလေးတွေရှင်းပေးမယ်ဒီနေရာမှာဆိုရင်ဒီနံပါတ်4ပေါ့နော်နံပါတ်4ကဒီ2ကိုကော်ပီပွားထားတာဖြစ်ပါတယ်အဲ့နေရာမှာပေါ့နော်ပြီးရင်အဲ့ဒါလေးကိုကီးဘုတ်ပေါ်ကယူကိုနှိပ်လိုက်လို့ရှင်ကီးဖင်လေးတွေရှိတာမယ်အဲ့ဒီကီးဖင်ကကျွန်တော်တို့အတွက်အသုံးမလိုဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကကီးဖင်အသေးရှားမှာပေါ့နော်အဲ့လိုမ
ဒီစာတန်းတစ်ခုထိုးခြင်းလဲဆိုရင်ကျွန်တော်ဒီနေရာမှာအသစ်ပြင်ပြီးတော့ကာရာအိုကေဘလို့စာတန်းထိုးမလဲအနီမေးရှင်းဘလို့လုပ်မလဲဆိုတဲ့ဟာလေးကိုဒီကွန်ဗာစေးရှင်းတစ်ခုအသစ်ယူပြီးတော့စတင်ပြီးတော့အသစ်လုပ်ရမှာဖြစ်ပါတယ်။ဘာဖြစ်လို့ဆိုတော့ဒီငင်းရှင်တွေနားမလည်မှာဆိုလို့ပေါ့နော်အကြောင်းသူအကြောင်းသားတွေနားမလည်မှာဆိုလို့ပေါ့နော်ကဲဒါဆိုရင်တော့အဲ့နေရာမှာဒီ အဲ့နေရာမှာဒီကွန်ပိုဇီရှင်းနျူးကွန်ပိုဇီရှင်းပေါ့နော်ကွန်ပိုဇီရှင်းနျူးကွန်ပိုဇီရှင်းပေါ့နော်ကွန်ပိုဇီရှင်းတက်စ်ကွန်ပိုဇီရှင်းလိုပဲနာမည်ပေးလိုက်ပါဦးကေအာရအိုကေကာရာအိုကေပေါ့နော်ကာရာအိုကေတက်စ်ကာရာအိုကေတက်စ်လိုပဲနာမည်ပေးပြီးတော့ကျန်တဲ့ဟာတွေကိုဒီဂျူရေးရှင်းကိုလည်းအများကြီးထားစီရတော့မလို့ပါဘူးနော်သူ့ကိုကျွန်တော်ကဒီမှာဆီရိုဝမ်ပေါ့နော် 01 လို့ပဲရလိုက်ပါမယ်01လို့ရလိုက်တယ်ဆိုတော့ဒါ10 second ဖြစ်သွားပါဘောနော်အဲ့လိုမျိုးဆိုရင်ကျွန်တော်ကဒီနေရာမှာ00ထားမယ်00ထားပြီးတော့1 minute ပေါ့နော်1 minute လောက်ကျွန်တော်ဒီ timeline ကို1 minute ထားမယ်ပြီးရင်တော့ okay နှိပ်ပေးမှာပေါ့နော် ကဲဒီနေရာမှာသူကဒီစာသားလေးကစတင်လာပြီပေါ့နော်စတင်လာပြီဆိုတော့ကျွန်တော်တို့တွေဒီနေရာလေးမှာကျွန်တော်တို့ကဘာလုပ်ပေးလို့ရလဲဆိုရင်သူ့ကိုခဏလေးရထားပေးမှာပေါ့နော်ကဲအဲ့နေရာမှာကျွန်တော်ဒီအသံဖိုင်လေးကိုတစ်ချက်လောက်နှားထောင်မှာဖြစ်တဲ့အတွက်အခြေကကျွန်တော်တို့ဒီသင်္ဆန်ကိုနှားထောင်စရာမလိုတော့ဘူးအဲ့ကြောင့်မို့ကျွန်တော်တို့ကဒီဒီဒီမှာပေါ့နော်ဒီ walking area ကို walking area start ကိုကျွန်တော်ကဒီနေရာမှာကီးဘုတ်ပေါ်ကဘီနဲ့နေပြီးတော့စလိုက်မှာပေါ့နော်ဒီကနေပြီးတော့ပဲကျွန်တော်တို့ကစတင်ပြီးတော့ဟိုဟာ ဒီအသံဖိုင်လေးတွေကိုနှာထောင်တော့မှာပေါ့နော်ဒီစာသားလေးတွေကိုနှာထောင်မယ်ကပြားတွေဆိုတော့သူက frame 3 frame လောက်ကျော်သွားပြီပေါ့နော် 3 frame လောက်ကျော်သွားပြီဆိုတော့ကျွန်တော်အဲ့ဒီ frame တွေကိုဘယ်လိုနောက်ဆုတ်လို့ရလဲဆိုတော့ဒီနေရာလေးမှာပေါ့နော်ဒီနာရီ minute second frame ဆိုတာရှိတယ်သူကကပြားတွေဆိုတော့ 3 လုံးစကလုံး3လုံးအားရောက်သွားပြီပေါ့နော်စကလုံး3လုံးရောက်သွားပြီဆိုရင်ကျွန်တော်တို့ဟာဒီ frame 3 frame လောက်ကိုကျွန်တော်နောက်ဆုတ်မှာပေါ့နော် print 3 print လောက်ကိုနောက်ဆုတ်ရှင်နေဆိုရင် keyboard ပေါ်က page up key နဲ့နောက်ဆုတ်လို့ရပါတယ်ဒီနေရာလေးမှာကြည့်ထားမယ်ဆိုရင် 15 second နဲ့ 02 frame ပေါ့နော် 15 second နဲ့ 02 frame အဲ့ဒါကိုကျွန်တော်တို့ကနောက်ပြန်ဆုတ်မယ်ဆိုရင် page up key နဲ့ဆုတ်ပေးရမှာဖြစ်ပါတယ် page up ပေါ့နော် ပြီးရင်နောက်ထပ် 2 frame ပြီးရင်နောက်ထပ် 2 frame ပေါ့နော် ဒါဆိုရင် page up key နဲ့ frame 3 frame ကျွန်တော်တို့နောက်ပြန်ဆုတ်လိုက်ရပါတော့ နောက်ပြန်ဆုတ်ပြီးတော့အဲ့မှာ marker မှတ်မယ်ဆိုရင် ဒီဘက်မှာရှိနေတယ်ညာဘက်မှာရှိနေတဲ့ marker လေးကိုတစ်ချက်နှိမ့်လိုက်အဲ့လိုဆိုရင်သူကဒီနေရာကို marker လေးရောက်လာနေမှာပေါ့နော်ကဲအဲ့နေရာ marker မှတ်လို့ကျွန်တော်တို့ကဒီစာသားလေးဟာရောက်တဲ့နေရာမှာရပ်ပေးမယ်အဲ့လိုဆိုရင်ဒီနေရာမှာပြန်ပြီးတော့နှာထောင်ချပါမယ်အဲ့မှာအဲ့မှာပေါ့နော်ဒီနေရာလေးမှာအဲ့လိုဆိုရင်ကျွန်တော်တို့ကဒီ marker ကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့အဲ့နေရာမှာကျွန်တော်တို့ဒီ marker ကိုမယူဘူးပေါ့နော် marker မယူဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရလဲအဲ့ marker ကိုအဲတူကပြန်ပို့လိုက်ပေါ့နော်ပြန်ပို့လို့ရတယ်ပေါ့နော်ပြန်ပို့ပြီးတော့နောက်ထပ်ဒီကောင်ကိုအသစ်ပြန်ထည့်မယ် marker ထည့်လိုက်တယ်အဲ့လိုမျိုးအဲ့နေရာလေးမှာမှန်သွားပြီကပြားတွေစီကပေါ့နော်အဲ့လို့ဆိုရင်ကျွန်တော်တို့ကစာသားလိုလာပြီအဲ့စာသားလေးယူမယ်ပေါ့နော်စာသားလေးယူမယ်ဆိုတော့ဒီ ဒီနေရာမှာဒီကစာသားကိုเนาะဒီဒီမျိုးယူလိုက်တဲ့ copy copy ယူမယ် copy ယူပြီးတော့ဒီနားလေးမှာရှာမယ်ပေါ့နော်ဒီနားလေးမှာရှာမယ်
control v ရှာမှာ ပေါ့ နော် control v ရှာမယ် အဲ့ နေရာမှာ control a နောက်ပြီးတော့ ဒီ နေရာလေးမှာ ဘာ လုပ်မလဲ ဆိုတော့ ဟွာ ပေါ့ နော် အဲ့ဒီ w 0 1 ပေါ့ နော် အဲ့လိုမျိုး ဆိုရင် ဒီ နေရာမှာ အစဉ်ပြေတဲ့ form ကို ယူ ပေးလို့ ရပါတယ် W01 4 ဆိုရင်လည်း W01 4 ပေါ့နော် ပြီးရင် အဲ့ဒါလေးကို ကျွန်တော်တို့ ဟာ ဒီ အနေထားမှာ ထားမယ် ပေါ့နော် ဒီ အနေထားမှာ ထားမယ် သူက stroke ပါတယ် အဲ့ stroke ကို ကျွန်တော်တို့ ဟာ မသုံးချင်ဘူး ဒါပေမဲ့ သုံးချင်တဲ့ လူ ကတော့ တမျိုး ပေါ့နော် အဲ့လိုဆိုရင် ဒီ 4 ကိုလည်း ကျွန်တော် မထားဘူး ပေါ့နော် အဲ့ stroke ကိုလည်း ကျွန်တော် မထားဘူး ဆိုတော့ ဒီ နေရာလေးမှာ no pair ကို တစ်ချက် နှိမ့်လိုက် ပေါ့နော် no ဒီ နေရာမှာ stroke ကဲ့ဒါဆိုရင်ဒီတိုင်းပေါ့เนาะကဗျာရီစီကအရှိဆုံးဖတ်ဖို့ဆိုပြီးတော့စာသားလေးဟာဒီနားလေးမှာထားမယ်အဲဒီနားလေးမှာထားမယ်ပြီးတော့ဖောင်ဆိုင်ကိုကြတော့ကျွန်တော်က 90 လောက်ထားမှာပေါ့เนาะဒီကိပရင်ချာထားတဲ့နေရာကိုလာမယ်အဲကိပရင်ချာထားတဲ့နေရာကိုလာပြီးတော့အဲဒီစာသားကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီနေရာလေးကိုအဲသူ့ကိုဖွင့်ချလိုက်မယ်ပေါ့เนาะ RGB ဆိုတာကျွန်တော်တို့ဒီနေရာမှာဖိတ်ကာလာရဲ့ရင်းစလတ်တာဝင်ရယ်ဆိုပြီးတော့ကျွန်တော်တို့ဖွင့်ပေးရမယ်ဒီအောက်မှာဖိတ်ကာလာရှိတယ်နောက်ပြီးတော့ဒီအပြေးမဲ့ကာလာပေါ့နော်အပေါ်ဒီအပေါ်ကနေပြေးမဲ့ကာလာကကျွန်တော်တို့အဖြူရောင်လေးနဲ့ပြေးမှာပေါ့နော်အနီရောင်ကအဖြူရောင်လေးနဲ့ပြေးမယ်ဆိုတဲ့ဟာလေးပေါ့နော်ကဲ့ဒါဆိုရင်တော့အဲ့နေရာမှာဒီ ဟုတ်ပါကဗျာရီစီကပေါ့နော်ကာဆိုတဲ့နေရာရောက်သွားပြီအဲ့နေရာမှာကျွန်တော်တို့ကဒါလေးကိုဒီ offset ဆိုတဲ့နေရာလေးမှာကျွန်တော်တို့ကဘလင်းရမှာပေါ့နော်အဲဒီအဖြူရောင်လေးဘလင်းမှန်ဒီအပေါ်ကကာလာလိုင်းမဲ့ကာလာကအဖြူရောင်ဒီအောက်ခံကာလာကအနက်ရောင်ပေါ့နော်ဖိတ်ကာလာဆိုတာအောက်ခံကာလာကိုပြောတာဖြစ်ပါတယ်အဲဒါဆိုရင် ဒီနေသားလေးဒီအပေါ်ကိုတက်လိုက်မယ်နည်းနည်းအဲ့ဒီနေသားလေးပေါ့နော်အဲ့ဒီနေသားလေးထားမယ်ဒီနေသားလေးထားမယ်အဲ့ကဗျာရီစီကပြီးရင်ရပြီအဲ့မှာအားဆိုတဲ့နေရာမှာတစ်ခေါက်ရက်မှာပေါ့နော်အဲ့ရှစ်ဆုံးပေါ့နော်အဲ့လိုမျိုးအရှစ်ဆိုတဲ့ဟာဒီဟိုဟာစလုံးနှလုံးပေါ့နော်အဲ့ဒီနေရာမှာအရှစ်ဆိုတဲ့ဟာလေးကိုနောက်ပြန်ဆုံးမယ် ကျွန်တော်တို့ကအဲ့ဒီအသင်ကထွက်သွားပြီဒါပေမဲ့ကလာမလာသေးဘူးပေါ့နော်အဲ့လိုဆိုရင်အဲ့ဒီအဲ့ဒီဟိုဟာပေါ့နော်ဖရင့်နဲ့ဖရင့်ကိုနောက်ဆုံးမယ်ပေါ့နော်ဖရင့်နဲ့ဖရင့်နောက်ဆုံးမယ်ဆိုတော့ဒီနေရာလေးကိုကြည့်ထားမယ်တခါတည်းသူကဆေးချောင်းစကန်နဲ့ဆေးချောင်းဖရင့်ပေါ့နော်ကျွန်တော်တို့ကနှစ်ဖရင့်ဆုံးလိုက်မယ်ဆိုတော့ဆေးလေးဖရင့်ပဲကျန်မှာပေါ့နော်ဖရင့်ကိုဆုတ်
Emma, pose or any, my yaman. Yada kama, mayada lotion or pono, sapeba lina, where Japia my pipada. Sapeba or Neladana do a yadoma pipada. Any ama general do a the obsaco, since as the amlu, they are yaiti like pono. They are yaiti like lotion. I then finally, Get us in the Pelagi Bama. That's when all general Quatti Yadoi, Bona. Get us in the Sardent Jama, Saint Pidoi. This Sardent Jama, Saint Pidoi, and Dugo, General Rua, Napian, so Mapana. Napian, so we are Daddy O, General Rua, Balulu Yalester.
copy the tab ပေါ်လို့ရ copy tab ပေါ်မယ်ဆိုတော့ keyboard ပေါ်က control d နဲ့ပေါ်ရမှာဖြစ်ပါတယ် control d နဲ့ပေါ်လို့ရသလိုဒီနေရာမှာ duplicate ဆိုတာလေးရှိပါတယ် အဲ့ဒီ duplicate နဲ့ကျွန်တော်တို့တွေ keyboard ပေါ်ကခွင်းစားကိုနှိပ်လိုက်လို့ရှိရင်နောက်ကိုရောက်တော့မှာဖြစ်ပါတယ် character ဆိုရင်တော့ဒီစာတန်းနှစ်တန်းကိုကျွန်တော်တို့ဟာဒီလိုမျိုးနည်းနည်းလေးရှိတ်ဆက်ထားပေးရမှာဖြစ်ပါတယ် ပြီးမှပဲကျွန်တော်တို့တွေဒီ ဒုတိယ စာတန်းဒါဝင်လို့နာမည်ပေးပါမယ် ဝင် ဒီကောင်ကိုကြတော့ 2 လို့နာမည်ပေးပါမယ် 2 လို့နာမည်ပေးမယ် နာမည်ပေးတဲ့အခါမှာ enter ခောက်လိုက်ပြီးတော့နာမည်ပေးလို့ရပါတယ် ဒါ sound ပေါ့နော် song sound ပေါ့နော် sound လို့ပေးပါတယ် ပြတ်တာဆိုရင်တော့အခုဒီနေရာလေးမှာကျွန်တော်တို့က keyboard ပေါ်က u ကိုနှိပ်လိုက်လို့ရှိရင်ဒီ keyframe လေးတွေမြင်ထွေးရမှာဖြစ်ပါတယ် အဲ့ဒီ keyframe တွေအဲ့ဒီ keyframe တွေကိုကျွန်တော်တို့ကအသုံးမပြုဘူး နောက်ထပ်တစ်ခုကဒီနေရာလေးမှာဒီ win ဆိုတဲ့ဟာလေးကို locate ထားမယ်ပေါ့နော် ပြီးရင်ဒီ 2 ကို select မှတ်ပြီးတော့ကျွန်တော်တို့ကဒီအောက်ကိုနည်းနည်းရှာပေးလိုက်မှာပေါ့နော် ပြတ်တာဆိုရင်တော့ဒီနေရာလေးတစ်ခုကိုကျွန်တော်တို့ကပြန်ပြီးတော့ နောက်ပြီးတော့ဒီအပေါ်မှာဒီ2နံပါတ်2ကကီးဖရင်ကိုလေးကျွန်တော်တို့မသုံးပါဘူး။ဘာလို့လဲဆိုတော့အသေးပြန်လုံးအောင်မှာပေါ့နော်။သူကပြီးရင်စာသားလေးတွေကိုလည်းအစားထိုးအောင်မှာဖြစ်ပါတယ်။အစားထိုးမှာဖြစ်တဲ့အတွက်ဒီစာသားကိုကြိုတင်ပြီးတော့ယူထားပေးလို့ရပါတယ်။နှလုံးသားစီကစကလုံးများဆိုတဲ့ဟာကိုကျွန်တော်တို့ကကော်ပီယူပါတယ်။ကော်ပီယူပြီးတော့ဒီနေရာလေးမှာဒါဘက်ကလေးနှိပ်ပြီးတော့ control V ကိုချလိုက်လို့ရှိရင်အရန်ကိုလွှဲတာပေါ့နော်ဒီကာရာဖွဲ့စာတန်းထိုးတာဆိုတာကလည်း။ကဲဒါဆိုရင်အခုဒီမှာ ဒီနေရာရောက်တော့ရင်ကျွန်တော်တို့ဒီ ring selector ဆိုတဲ့ဟာလေးကိုဝင်တယ်။ring selector ထည့်ဝင်တယ်ဝင်ပြီးတော့အဲ့နေရာမှာဒီပေါ့နော် ring selector ထည့်မှာအခုဆိုရင်သူကဒီအဲဒီမှာ offset ရှိမယ် offset ရှိမယ်နောက်ပြီးတော့ဒီ animate ဆိုတာရှိမှာပေါ့နော်အဲ့ခါကျရင်ဒီကောင်ကိုကျွန်တော်တို့ကဘာလို့လုပ်ရလဲ use ဆိုတာကတော့ဒီနေရာမှာ ring selector ဒါမှာသူက star offset ရှိမယ်ပြီးရင်နောက်ထပ်ဒီ fade color ကလည်းကျွန်တော်တို့ကတစ်ခါပဲလောရတာပေါ့နော် fade color ဒီအနီရောင်စာသားလေးနဲ့တစ်ခါလှုပ်ထားလိုက်လို့ရှိရင်ကျွန်တော်တို့ကဒီကောင်လေးတွေကို copy ကူးတော့ copy ကူးတော့ရုံပဲဒီနည်းစနစ်အတိုင်းကိုတော့တာဖြစ်ပါတယ်နောက်ပြီးတော့ဒီ color ကိုလည်းကျွန်တော်တို့ထက်ချင်းစရာမလိုတော့ဘူးပေါ့နော်ဒီနေရာမှာဒီကောင်လေးကိုထက်ချင်းစရာမလိုတော့ဘူးအရန်ကိုလွှဲတယ် color နဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားစရာမလိုတော့ဘူးဒီ offset တစ်မျိုးတွေကိုပဲစဉ်းစားပေးရမှာဖြစ်ပါတယ်အရင်ဆုံးအတန်ကိုနှောက်ထောင်မယ်အတန်ကိုနှောက်ထောင်ပြီးတော့ the offset ကိုကစားတမ်းမှရပါပြီ။ဒါဆိုရင်ကာရာအိုကေစာတန်းထိုးတာတက်သွားပြီဖြစ်ပါတယ်။အဲ့ဒီနေရာမှာနှလုံးသားဆိုတဲ့ဟာမှာအစားမှာကျွန်တော်တို့ကရက်ပေးရမှာပေါ့နော်။အဲ့မှာနှလုံးဆိုတာကျွန်တော်ရက်လိုက်တယ်။အဲ့ဒီနေရာမှာဒီ frame ကိုအတိအကျတွဲမယ်ဆိုရင်ဒီ80စက္ကန့်နဲ့9 frame ပေါ့နော်။အဲ့ဒီမှာ80စက္ကန့်နဲ့9 frame ဆိုတဲ့နေရာမှာကျွန်တော်တို့ကနှလုံးသားပေါ့နော်။သားကိုမရအောင်နှလုံးဆိုတော့အဲ့မှာစကလုံးနှလုံးကိုကျွန်တော်နောက်ပြန်ဆုပ်ရှင်တယ်ဆိုရင် 2 frame ဆုပ်ပေးရမှာဖြစ်ပါတယ်။2 frame ဆုပ်ဖို့အတွက်ဒီနေရာမှာ80စက္ကန့်နဲ့9 frame ရှိနေတယ်။အဲ့ဒီနေရာမှာ page up key လေးကိုနှိပ်လိုက်လို့ရှိရင် ပေးချက်ကြီးတစ်ခေါက်နှိပ်လိုက်လို့ရှိရင်သူကဝမ်ဖရင်ဆုပ်သွားရင်အဖရင်ပဲကျန်တော့နောက်ထပ်တစ်ခေါက်ပေးချက်ကိုနှိပ်လိုက်လို့ရှိရင်ဆမ်ဖရင်ပဲကျန်တော့ဒါဆိုရင်တော့တိကျသွားပြီဖြစ်ပါတယ်ခဲအဲ့နေရာမှာကျွန်တော်တို့ကကီးဖရင်တစ်လုံးဖွင့်ပေးရမှာဖြစ်ပါတယ်ဒီ offset ကို offset key ဖရင်ကိုဖွင့်မယ်ဖွင့်ပြီးတော့နှလုံးသားစီကကာကြီးနေရာကိုရောက်လို့ရှိရင်ကျွန်တော်တို့ကကီးဘုတ်ပေါ
ပြန်နှတ်ထောင်ပါမယ်ထိုးနှလုံးသားစီကားပေါ့နော်အဲ့လိုမျိုးဆိုရင်အဲ့နေရာမှာကျွန်တော်တို့ကဗာလုတ်ပေးရမလဲဆိုရင်သူကဒါလေးကိုနည်းနည်းလေးနောက်ဆုတ်ပေးလိုက်နောက်ဆုတ်ပေးလိုက်ပြီးရင်အဲ့နေရာလေးမှာကျွန်တော်ကဒီ offset ကိုကျွန်တော်ပလေးမယ်ပေါ့နော်ခစားကြည့်မယ်ပေါ့နော်ခစားကြည့်မယ်ဆိုတော့35ကိုအစား 60နဲ့နှစ်လောက်ထားကြည့်လိုက်တာပေါ့နော်60နှစ်ကနည်းတယ်ပေါ့နော်ဒီနေရာမှာကလာဒီ C မှာပဲရှိသေးတယ်အဲဒီကားကြီးနေရာကိုမတော်သေးဘူးပေါ့နော်အဲ့လိုဆိုရင် 60ကလောက်ထားကြည့်မှာပေါ့နော်60ကဆိုရင်အဆင်ပြေလာပေါ့နော်
Sagalong Bono, Salong, Genoa, Yosin, as an Albion Sopiame, Dimaso, 19 second and 22 Prince Shinera, and our general Nafrin Soma Bono, Nafrin Soma as well, Pesha Kilina, 1, 2 solido, Seco second and Nase Prince Peter, and Yama Genoa, now they are keeping the long tap point Yama Bono, Salong, the Sureniama, keeping the long tap point that come out the obsessor at the Bepana Mapono, at all remove keeping Surali Shira, at all in Nella Lucian. ဒီနေရာမှာကိပင်လာကြားတော့ပြဖြစ်ပါတယ်ကဲဒါဆိုရင်တော့နှလုံးသားစီကစကလုံးများဆိုတဲ့များဆိုတဲ့နေရာမှာကျွန်တော်တို့ကရက်ပေးရမှာဖြစ်ပါတယ်စကလုံးများများပေါ့เนาะအဲ့များဆိုတဲ့နေရာမှာရက်မယ်အဲဒီ ဟိုပါပေါ့နော်စစ်မှာပေါ့နော်စစ်မှာအဲ့နေရာမှာကျွန်တော်ကနာမည်ပေးလို့ရပါတယ်မိမိကြိုက်နှစ်သက်ရဲ့နာမည်တွေကိုပေးလို့ရပါတယ်ကဲဒါဆိုရင်တော့အခုဒီအမိုက်တီဒီစီပေါ့နော်အမိုက်တီဒီစီကာရာโอเค ကဲကျွန်တော်တို့ရတင်ခင်းစာကိုဆက်မတော့ခင်မှာကျွန်တော်တို့ရယူကျူးချန်နယ်ကိုစပ်စခရိုက်မလုပ်ရသေးတဲ့ညကိုမောင်မားတွေကစပ်စခရိုက်လုပ်ထားပေးပါအဲကျွန်တော်တို့ရဗီဒီယိုတင်ခင်းစာဖိုင်ကိုအဲကြည့်နေတဲ့အခါမှာလိုက်လေးလုပ်ပေးပါရှယ်ရလေးတော့လုပ်ပေးခဲ့ပါဒါတုံ့ပြန်မှုအနေနဲ့ဒီလိုမျိုးတော့လုပ်ပေးပါနော်ကဲဒါဆိုရင်ကျွန်တော်တို့ဗီဒီယိုတင်ခင်းစာဖိုင်ကိုပြန်လည်စတင်ပါတော့မယ
go mimi no chai ne da ka la lai ma lai ko apo wa ni pye ma ka la go di ma ywe de pyan di niya ma effect le tong sia ma lo tu the ma pa la de di text the ga ha le ne po no di fig rgb so de ha le ne be chano lo di offset ma ka sa bi ro karaoke sa den tho pe do da be phit ba de ayan go lwe ku ba de ka da so yin do naw the naw the sa den ni go lou de ka ma go khe khe ခက်ခဲမလားဆိုတော့မခက်ခဲတော့ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေဒါကဒီအခုနံပါတ်2ပေါ့နော်နံပါတ်2ကဒီမှာကျွန်တော်တို့တွေအဲနှလုံးသားဆီကစကလုံးများဆိုတဲ့စာတန်းလေးကိုထိုးပြီးတော့တဲ့နောက်ပိုင်းမှာဒီနံပါတ် 1 ကိုစားထိုးလို့မရဘူးသူကစားထိုးလို့ရှိရင်ကျွန်တော်တို့ကနေရာတွေရွှေ့နေရအောင်ပါပေါ့နော်ဝင်းကိုပဲစားထိုးပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်တို့မှာလောရမယ်ဟာကကြတော့ဒီစာတန်းနှစ်တန်းကိုပဲအဲကော်ပီပွားပြီးတော့ဂျူပလီကိတ်ကော်ပီပွားပြီးတော့လုပ်သွားအောင်မှာဖြစ်ပါတယ်ကဲကော်ပီပွားတယ်ဆိုရင် control c နဲ့လုပ်လို့တော့မရဘူး control d နဲ့လုပ်ရမှာဖြစ်ပါတယ်ဒါကတော့ Adobe After Effects မှာလေယာပွားမှာဖြစ်တဲ့အတွက်control ညလို့ရပါတယ်အဲ့ဒီမှာအရေးကြီးတာကျွန်တော်တို့ဒီလိုမျိုးတွေမဖြစ်ဖို့အရေးကြီးပါတယ်ဒီလိုမျိုးတွေဖြစ်နေလို့ရှိရင်သူကတစ်ခုနဲ့တစ်ခုကဘာဖြစ်နေလဲဆိုတော့အဲသူကဘာဖြစ်မလဲဆိုတော့ဒီဟိုပါဘောနော် ထက်နေမှာပေါ့နော်စာသားအစားထိုးလိုက်တဲ့အခါဒီလိုမျိုးဖြစ်လာတယ်ကျွန်တော်နမူနာလေးလုပ်ပြမယ်နောက်ထပ် number 3စာတန်းပေါ့နော်အချစ်အတိတ်ပဲဖွင့်ဆိုနေချင်းအပြုံးပန်းတို့ဆိုတဲ့စာသားလေးကို control c copy ယူပြီးတော့ကျွန်တော်ကဒီ number 3ပေါ့နော် number 3 ထဲကို control v နဲ့ရှားလိုက်မှာပေါ့နော်အဲ့ခါမှာဒီလိုမျိုးဖြစ်တော့တဲ့အဲ့ဒါပါကြောင့်လဲဆိုတော့ဒီအောက်ကဒီ number 1 number 1 layer နဲ့number 3 layer ထက်နေတဲ့အတွက်ဖြစ်ပ
PN out of Saturn, the thing I went lame, so we don't know. Get the idea, General, Balo Baby, let's roll. She take back when so, so then, wa, Santa, the old PN, we don't know. Bazao, yeah, Emma, General, wa, now, what, who long upon her? Get any ama, person, Sakalongo, Yamapono, person Sakalonga, or down to Yan Hinnese, or down to Yan Hinnese, tape. Tape, Punso, Nichin, a Pion Pando, Sura, Sadango, but not Genoa, Balochin, Ezra, Duo, Duo, give up what you name, man, you name Vido, Dinia Lima, Duo. I don't build her a giving little general do a matondo, but not the little lime. The little bit and away my any amount, general, Gamido, I then find it in Natam. I then find Natam order, a shaker hurry, man it up to the general rule, now being so big, domandy, walk it yaw. Any alima, but no. Sagalonia, a chit day, but no, the near lima being domalonia, a chit. Dale now, Nene, so. Daleo, Dale, the Gonel, now in his summer, but not. I see Gas at the Lonia, a chit day by Puinso. Can not, Mamma? Gas at the Lonia, a chit. She's really hard, but not in Yama, Saclon Nalongo, you know, do I? Joe, do I be dead, and now being so. Now being so bored in Yama, then do 1 second a pudding print she there. I imagine I'm not print so lame. As well, then do 1 second a 12 print she mop, no? 12 print. Now being so rare, I made them join up your body, Pishaki on her little she, now being so dumb up your body. And Yama, the obsessed with the Halio, keeping the long charm up your body. A shit. A day bear punso. So that so so rania, you know, do I yabby ya my people? So rania, yabby me. Be a diniama offset the lonely over general, cause I be a my people. I love the eema, Adobe after a femma, karaoke zadentura. I love the duivare. Niji pumban. Anyama, ne so rania, my general, do I yabby ya my bono? So niji. Niji. Nations are all, so long and along your door. I don't know, now be in the long summer, but no, now be in the long summer. The 23 second and 21 frame, or general, 2 frames, so like 19 frame, which I'm over, no, Dinialio Chitawa, 2 frames, so bar man, give up, barnes, so less, or page arcina, so bar, 19 frame, so we are general, balomless, or keeping the long tap point bar man, keeping the long tap point, comma, the obsessed, the paper machine. At all, remove keeping so raw, the shanty labor, be a piano, not arm, my people, a pion band, dozer, and yama, yaw and yabame. The nation, a pion band over, no, a dozer, and yama, yalosian, the keyboard bora, and the keyboard was a paper of yellow hand to a yadome. I come out, general, re, Massan's Avenue, the Yakanon Tibelam. The BB, get us in the alley. Suddenly, don't go, not on one man. Yarry cigar, just so purple. The long cigar, Sagalonia. Okay, that's right. Sagalonia, but no. I love the Adija doy. Give up what you never give in little, change you yabare. Dalito, Mimino, Lucian, Nitali, Tabelo yabare. That's when now tell the Kugo, Satoma, Pitet. The Nalonga Siga, Sakalomia, over Genodua, never do Lia over by Lopiamle, Suro, duplicate Lopiama Pipare, Adi Adiganino, duplicate, give up was under control, Digo Nebame, be and or control ye, Quembayen, Nelabare, be and or give up, Gwenzaki or Tenebare, Elusen, Nago Yodoma Pipare, K. Any Alima Genoa, Satuama Pipono, a Satuma Pide, the never do go, you know, Nabian in his Obame. The number three go lava me. Number three ma, you know, give up why you go navy dog. The keeping little of Pimpia Bame, Pimpia Vido, any alima, Sada little who asato bame, a satoma pide, the pupumla, shinopia sura, the sudden lay them yaw bono, sudden lay them yaw, you know, like little with a copy, cool like butter, be and all the nialima, the number four sura nialima, you know. Dima 1 2 3 1 2 3 4 load out up to that where so adi number 4 so ran niya ma dima number 4 pa na number 4 so ran niya ma control we na sharp pe lai ma phit par de ke da so yin do ai niya ma jano lo a naw pi do ga za pe ya ma phit par de eh tin ya ble ba me
ပြီးရင်အဲ့နေရာလေးမှာကျွန်တော်တို့ကဖူးပွင့်မလာပေါ့နော်လာဆိုတဲ့နေရာမှာရပ်ပါမယ်ဖူးပွင့်မလာပေါ့နော်လာဆိုတဲ့နေရာမှာကျွန်တော်တို့ကရပ်ပါမယ်ပြီးအဲ့နေရာမှာဒီ ပြန်အဲ့နေရာလေးမှာကျွန်တော်ကကိဖင်တလုံးထက်ချပါမယ်ကိဖင်ခြားတဲ့အခါမှာဒီ ကဲနောက်ထပ်တစ်ခုကျွန်တော်တို့လည်းဒါလေးကိုနောက်ပြန်ဆိုပြီးတော့နောက်ထပ်စာတန်းတစ်ထင်းကိုထိုးမယ်ဆိုရင်လည်းဒီအခုကနံပါတ်4ကိုလုံးနေတယ်ဆိုတော့နောက်ထပ်နံပါတ်4ပြီးတော့နံပါတ်3ကိုပြန်ပြီးတော့ copy ပြတ်ဆိုရင်အခုကျွန်တော်ဒီနေရာမှာပေါ့နော်ဒီကာရာโอเค video အနေနဲ့ထိုးမယ်ဆိုရင်လည်းထိုးလို့ရတာပေါ့နော်ဒီမှာနမူနာလေးတစ်ခုထိုးပြမယ်ဆိုရင်ဒါဗကလီနှိပ်မယ်ဒါဗကလီနှိပ်ပြီးတော့အဲ့ဒီကျွန်တော်တို့ထားတဲ့နေရာလေးကိုသွားမယ်ပေါ့နော်ဒီနေရာမှာဆိုရင်ကျွန်တော်နယူးလက်ဆန်မှာထားတယ်အဒိုဘီအက်ဖတာအက်ဖက်စ်စီ2023မှာထားတယ်ထားပြီးတော့အဲ့နေရာမှာဒီ ဒီအထည့်ကပေါ့နော်ဘက်ဂရောင်းတစ်ခုကိုကျွန်တော်ယူသုံးကြည့်မှာပေါ့နော်အဲဒီကောင်လေးဆိုပါဆိုတော့ဒါကနမူနာအနေနဲ့ပြတာဖြစ်ပါတယ်ပြီးရင်အဲ့နေရာမှာနှစ်ခုဒီနှစ်ခုလုံးကိုကျွန်တော်ကအင်ပေါ်တန့်ထည့်လိုက်ပါမှာပေါ့နော်အင်ပေါ်တန့်ထည့်လိုက်ပြီးတော့မှဘက်ဂရောင်းဆိုတာလေးရှိတယ်ဒီဘက်ဂရောင်းနဲ့ကျွန်တော်တို့ကစာတန်းထိုးမယ်ဆိုလို့ရတယ်ပေါ့နော်ကဲဒါဆိုရင်တော့ဒါက
mio tu ga ba phet mleh so time stretch ma jano di niya ne 50 tha pe la no kae da so di ni tha le ya la bi no a di di frame le yo jano lo a tu ga di the video nen ni biro quality phi aw lo mae so yin di na khu ko select mat pe ya ma phit par select mat biro rightly thaw biro transform fit to come so de ha le nei lai lo shin tu ga di lo myo a te phit daw da ba no pyan ble ji ba mae ta khaw law na ကဲဒါဆိုရင်တော့ဒီအဲကာရာအိုကေဇာတင်းအဒိုဘီအက်တာအဖက်စီစီ2020ထဲမှာကာရာအိုကေဇာတင်းထိုးနှီးကိုအဲအကြောင်းသူအကြောင်းသားတွေအနေနဲ့လိုက်လုပ်လို့ရမယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲပါ